ဆက်လက်ပြီးသတင်းဆောင်မတွေကိုတင်ပြပါမယ်။အမေရိကန်ပြည်ထောင်စုအတွင်းဘေးကင်းလုံခြုံရေးနဲ့အစွန်းရောက်အကြမ်းဖက်ဖွဲ့တွေကိုချေမှုန်းရေးမဟာဗျူဟာတွေကိုသမ္မတဥဘာမာကတင်းနေငွေနေညကရုပ်မြင်သံကြားကနေတိုင်းပြည်ကိုမိန့်ခွန်းပြောဆိုပြီးရှင်းပြသွားပါရယ်။အမေရိကန်ပြည်သူတွေအနေနဲ့စိုးရင်ကြောက်ရွံ့မနေကြဖို့တိုက်တွန်းခဲ့ပါရယ်။ပြစ်ခတ်တဲ့တဲ့ဘက်ကကယ်လီဖိုးနီးယားပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုကြောင့်အမေရိကန်ပြည်ထောင်စုအတွင်းတနက်ကင်ခွင့်ထိန်းချုပ်ရေးနဲ့အကြမ်းဖက်အဖွဲ့တွေကိုချေမှုန်းရေးကိစ္စတစ်ခုကိုရှင်းတွဲဆွေးနွေးလာခဲ့ကြသလိုအငြင်းပွားမှုတွေကလည်းရှိနေပါတယ်။ PO အတင်းထောက် Mary Alice နဲ့ Michael Bowman တင်ပြပို့ထားတာကိုကိုသိန်းထိုက်ဦးကတင်ပြပါလိမ့်မယ်ရှင်။ပြစ်ခတ်တဲ့ဘက်ကကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ်ကိုမှာဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုဟာအစ္စလာမစ်စစ်သွေးကြောအဖွဲ့တွေရဲ့သွေးထုတ်မှုကြောင့်ဆိုပြီးစုံစမ်းစစ်ဆေးသူတွေယုံကြည်ထားကြသလို FBI အဖွဲ့ကလည်းအချက်အလက်တွေစုဆောင်းနေဆဲပဲလို့ပြောပါတယ်။တပ်ပတော်ဥပမာကတော့အမေရိကန်ပြည်ထောင်စုအတွင်းဘေးကင်းလုံခြုံရေးအားစစ်အဖွဲ့ချင်းမိုးရေးစီစဉ်နေကိုမိန်ကွန်းမှာထည့်သွင်းပြောကြားသွားပါတယ်။အမေရိကန်ပြည်ထောင်စုအကြမ်းဖက်စောင့်ကြည့်ရေးအဖွဲ့ကထုတ်ပြန်ထားတဲ့အမေရိကန်နိုင်ငံထဲကိုဝင်ထွက်တဲ့လေယာဉ်တွေကိုစီးနင်းခွင့်မရသူဘယ်သူကမှတနက်မဝယ်နိုင်အောင်တည်တည်ချာချာလှုပ်ဆောင်ဖို့လဲလွှတ်တော်ကသူကတိုက်တွန်းလိုက်ပါတယ်။We also need to make it harder for people to buy powerful assault weapons like San Bernardino မှာသုံးသွားခဲ့သလိုပြစ်ခတ်အာမြင့်နဲ့တိုက်ခိုက်ရေးလက်နက်တွေကိုလူတွေလွယ်လွယ်ကူကူနဲ့ဝယ်လို့မရအောင်ကျွန်တော်တို့လုပ်ရပါလိမ့်မယ်ကျွန်တော်ပြောတဲ့တနက်ဝယ်ယူခွင့်အပေါ်လုံခြုံရေးဆိုင်ရာတင်းကျပ်ဖို့ဆိုတာမှာသဘောမတူတဲ့သူတွေရှိမယ်ဆိုတာကိုကျွန်တော်သိပါတယ်တကယ်တော့ကျွန်တော်တို့ထောက်လန်ရေးအဖွဲ့နဲ့ဥပဒေစိုးမိုးရေးအဖွဲ့တွေဘလောက်ပဲထိရောက်ထိရောက် ISIS အဖွဲ့ရဲ့သွေးထိုးမြှောက်ပင့်လို့ပဲဖြစ်ဖြစ်တခြားအမုန်းတရားတွေကိုလက်ကင်ထားပြီးတော့ပဲဖြစ်ဖြစ်လူအများအပြားကိုပြစ်ခတ်တိုက်ခိုက်မဲ့သူတိုင်းကိုဖော်ထုတ်နိုင်ဖို့ဆိုတာကတော့မလွယ်ပါဘူးကျွန်တော်တို့လုံနိုင်တာလုံရမှာကသူတို့လူတွေကိုလွယ်လွယ်ကူကူတပ်ဖြတ်တာမျိုးလုံလို့မရအောင်ဟန်တားနိုင်ဖို့ပါပဲပြည်သင့်နိုင်ငံပါရီမြို့မှာတိုက်ခိုက်မှုဖြစ်ပွားခဲ့ကြတဲ့ကအမေရိကန်ပြည်ထောင်စုအတွင်းမှာလည်းပြစ်မှတ်ထားတိုက်ခိုက်မှုတွေပေါ်လာနိုင်တယ်ဆိုတဲ့ပြောဆိုချက်တွေအမေရိကန်နိုင်ငံရဲ့အတိုင်းဝန်ကြားမှာပို့ပြီးတော့ကြားလာခဲ့ရပါတယ်လွှတ်တော်အမတ်တွေရဲ့ဝေဖန်ပြောဆိုချက်တွေအပြင်တပ္ပတလုံးမဲဆွယ်ဘွဲဒီမှာလည်းဒီအကြောင်းအရာကအဓိကပြောခဲ့တဲ့အကြောင်းအရာတစ်ခုဖြစ်ခဲ့တာပါ Republican Party ကတပ္ပတလုံးအပြင်ရှင်ပြိုင်နေတဲ့ Donald Trump ကအခုလိုပြောခဲ့ပါတယ် Got a hidden enemy We've got an enemy that ကျွန်တော်တို့မမြင်ရတဲ့ရန်သူရှိပါတယ်ဒီရန်သူကစစ် uniform နဲ့ဝတ်ထားတာမဟုတ်ပါဘူးတိတ်ကိုကြမ်းတမ်းရက်ဆက်အကြမ်းဖက်ပြီးယူသွနေတဲ့ရန်သူတွေဖြစ်ပါတယ်သူတို့ကိုကျွန်တော်တို့ဖော်ထုတ်ချေမှုန်းရပါလိမ့်မယ်။အစီအစဉ်ကြောင့်အဖွဲ့တွေကိုချေမှုန်းတက်ခတ်ရေးဟာ Republican ရောဒီမိုကရက်ရောနှစ်ဖက်စလုံးကသဘောတူထားတဲ့အချက်ဖြစ်ပါတယ်။ Democrat Party သမ္မတလောက်ဖြစ်ဝင်အောင်ရှင်ပြိုင်နေတဲ့ Hillary Clinton ကအခုလိုပြောပါတယ်။သူတို့ကိုအနိုင်ချေမှုန်းရပါလိမ့်မယ်။လေကြောင်းကရောမြေပြင်ကရော Cyber Internet ကပါတက်ခတ်တာတွေကိုလုပ်ဖို့လိုပါတယ်။ဒါပေမဲ့လည်းအမေရိကန်ပြည်သူတွေဘေးကင်းလုံခြုံရေးအတွက်ဘလို့စီစဉ်ဆောင်ရွက်မလဲဆိုတဲ့ယူဆမှာအထူးသဖြင့်တနက်ကင်ခွင့်ထိချုပ်ရေးနဲ့ပတ်သက်လို့တော့ပါတီတစ်ခုအကြားသဘောကွဲလွဲချက်တွေကြီးကျယ်ရှိနေပါလေဒီမိုကရက်ပါတီတွင်သမ္မတလောင်းဖြစ်ရှင်ပြိုင်နေတဲ့ထက်လွတ်တော်အမတ်ဘန်နီဆန်ဒါစ်ကအခုလိုပြောပါတယ် We need to renew the assault weapons ban We need to တိုက်ခိုက်ရေးလက်နက်တွေအသုံးပြုခွင့်ပိတ်ပင်တာကိုကျွန်တော်တို့ထပ်တိုးမြင့်လုပ်ရပါလိမ့်မယ်ကြီးများပြားထက်ပြင်နိုင်တဲ့တနက်တွေရောင်းချခွင့်ပိတ်ပင်ရပါမယ်တနက်တရားမဝင်မှောင်ခိုရောင်းဝယ်တာကိုဗဟုအစိုးရရဲ့ရာဇဝတ်မှုအဖြစ်သတ်မှတ်အရေးယူရပါလိမ့်မယ်။ Republican သမ္မတလောက်ဖြစ်ရှင်ပြိုင်နေတဲ့ထဲလွတ်တော်အမတ် Ted Cruz ကတော့တကယ်ပြစ်မှုကျူးလွန်တဲ့လူဆိုးတွေကိုရေးယူတာမျိုးမဟုတ်တော့ဘဲဥပဒေလေးစားတဲ့နိုင်ငံသားတွေလက်ထက်ကတနက်ကိုချက်ချင်းဆိုသလိုတိမ့်မှုစူးစမ်းတာမျိုးဖြစ်သွားလိမ့်မယ်ဆိုပြီးတနက်ကင်ခွင့်ပေါ်ထိန်းချုပ်ဖို့စူးစမ်းတာတွေကိုကန့်ကွက်ပြောဆိုပါတယ်။အခုအချိန်ထိတော့ကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ်ကိုတနက်နေ့ပြစ်ခတ်မှုမှာပါဝင်ခဲ့သူနှူးစလုံးကနိုင်ငံခြားခြားကျေပြန်းတဲ့ကျန်းဖက်ခွင့်ရဲ့အဖွဲ့တွေနဲ့ဆက်ဆက်နေသူတွေဖြစ်တဲ့ဆိုတဲ့အထောက်အထားတစုံတရာမတွေ့ရသေးဘူးလို့ဆိုပါတယ်အကျန်းဖက်ဝါဒဆွဲလောက်ရနဲ့အကျန်းဖက်မှုဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေကြားမှာလဲကွဲလွဲချက်တွေရှိနေပါတယ်ဒေတာအတွင်း Republican ဦးဆောင်တဲ့ Congress လွှတ်တော်အနေနဲ့အစိုးရသုံးစိတ်ဥပဒေကြမ်းကိုအတည်ပြုဖို့လိုပြီးအစိုးရလုပ်ငန်းတွေဒီစီတပိုင်းရဆိုင်သွားမဲ့ရေကရှောင်ရှားနေအောင်ဒီသတင်းပတ်အတွင်းမှာပဲဆောင်ရွက်ဖို့ကလည်းရှိနေကြောင်းပါခင်ဗျာ